मिंगला वाचिन निमाल म्यूजिक निमा तम्मा निमा वाई सीसी म्या गो रेडियो 2 ट्रिपल ओ FM 98.5 MHz मा पसिन तिंग ने नेराई नेले तनाई मा ननाई अति ठौले लये शिबारे शिन दिकने कोसा तकरे 1388 कुने वासु ला क्वे ने क्रित तकरे 2019 कुने जुलाई ला 23 ये တနင်္ဂနွေနေ့ဒီကနေ့အစီအစဉ်များကိုတော့ကိုမြတန်ကိုသက်ဦးနှင့်ကိုဟန်ဝင်းအောင်တို့မှစီစဉ်တင်ဆက်သွားမှာဖြစ်ပြီးအတန်ပိုင်းဆိုင်ရာကိုတော့ကျွန်မဝဝထုံးမှအားဖြင့်ကူညီထားပါတယ်ရှင်ရေဒီယို 2098.5 FM ကွန်မြူနတီဘာမီးစ်ပရိုဂရမ်ညမလုံးမျိုးစုညမအတန်မှညမပိုင်းအစီအစဉ်များကိုထုတ်လွှင့်နေပါတယ်ရှင် ခုတခါတော်တော်ရှင်များကိုတင်ဆက်ပေးချင်တာကတော့စာရေးဆရာမမေတ္တာချန်ဟင်းမြင့်မခရဲ့အေးချမ်းခြင်းရင်နှိမ်ချစွာနေထိုင်ပါဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလိုက်ပါရစေရှင်မကောင်းမှုရှောင်းကောင်းမှုဆောင်ဖြူအောင်စိတ်ကိုထားမြတ်ဖရာတင်ကြားခဲ့တာ ยายใจนาเยสะตาเบคามาลุดาวาระมหุปาควนเมปิสะเมอลุยะมันมะชอจะกวยคะเต็งกงโดตะดวะปอง တနယာဝစီရဲ့ကနေလွန်မြောက်စီငြင်းချစီအန်ဒရီကင်းစီအေးမြောက်စီကိုလုတ်တဲ့အလုဟာကိုယ့်ရဲ့အကောင်းဆုံးစိတ်ထားနဲ့အကောင်းဆုံးအရေးချင်းကိုပြတ်တတ်တယ်လို့ကျမယုံကြည်လက်ခံလာပြီးနောက်ပိုင်းမှာကြီးညိုလေးစားမိသူတဦးရဲ့ရွေကျိုးနှိမ်ချမှုကိုမြင်တွေ့လိုက်ရပါတယ် ကျမရင်ထဲမှာတသိမ့်သိမ့်နဲ့အံ့ဩအားကြရလောက်အောင်ထိခံစားခဲ့ရပူပါတယ်အမြဲတမ်းလဲအမှတ်ရနေမိပါတယ်တကယ်တော့ကျမအနေနဲ့အသက်30ကိုးနှစ်ဝန်းကျင်လောက်အထိမာမာနာကြီးတဲ့အထဲမှာပါဝင်ခဲ့ပူပါတယ်မောင်မာရိုင်းဆိုင်တာမျိုးမရှိခဲ့ပေမဲ့မာမာနာကြီးရတာကိုပဲအဟုတ်ထင်ခဲ့မိပါတယ်ကိုလုတ်ချင်တာလေးတွေလဲလှုပ်လာနိုင်တဲ့အခါကိုကိုကိုလဲပဝင်မျက်နာပါမှာပေါ့ ဒါပေမဲ့ကိုယ့်ထက်အသိဉာဏ်ရောပညာဉာဏ်ရောအသက်ရွယ်ရောဂုံးရှိန်ဝါရောအများကြီးပိုမြင့်မားနေတဲ့သူတွေကသူတို့ရဲ့အရှိတရားတွေအတွက်နည်းနည်းလေးမှမထောင်လွှားကြပဲမာမာနမထားကြတာကိုတွေ့ရတော့ကျမအနေနဲ့အံ့ဩမိခဲ့ပါတယ်ပြီးတော့ကိုကိုကိုထင်နေတဲ့စိတ်ကိုရှက်လိုက်တာဘယ်သူမှမသိလဲကိုကိုကိုသိပြီးရှက်တာပါပဲဘာမှမဟုတ်ဘဲနဲ့မြန်ဘာမှမသိဘဲနဲ့မြန် မနာကြီးနေလိုက်တာလို့တွေးမိလေးရှက်လေပါပဲအဲ့ဒီအချိန်ကစပြီးရွေကျိုးနှိမ်ချခြင်းဆိုတာကိုလက်ခံလာခဲ့မိတာပါမှန်တာပြောရရင်တော့အဲ့ဒီလိုအချိန်ကြမှာစိတ်ထဲမှာနေရထိုင်ရတာတက်တာသွားပြီးအေးချမ်းမှုဆိုတာကိုသိလာရတာပါကျမဘယ်သူလဲဆိုတာဘယ်သူကိုမှပြောစရာပြစရာမလိုတော့တဲ့အခါစိတ်ဟာအေးချမ်းခြင်းနဲ့အတူလွတ်လပ်သွားပါတယ် မန်ထောင်ပြစရာလည်းမရှိတော့တဲ့အတွက်ကိုကိုကိုဘလို့ထင်လေမလဲဆိုတဲ့သူများရဲ့ထင်မြင်ယူဆချက်တွေကိုဂရုစိုက်ပြီးရှင်းတန်းနေရတဲ့ဝတ်ကြွေးတစ်ခုလည်းလွတ်ကင်းသွားတယ်လို့ပါပဲ။ညဖျားတင်ကြရတာရိုင်းစိုင်းတာရက်ဆက်တာဘေကမ္မ ဒါဝါရမဟုတ်ပါခတိကုံတော့တတဝအပေါင်းတန်မြာဝစင်းရဲ့ကနေလူမျိုးစင်းခတ်ချက်ကြမ်းတမ်းလာတဲ့လောကကြီးမှာယူကျိုးနှိမ်ချခြင်းကအေးချင်းတွေရတနာတပါလိုတောင်ဆိုနိုင်ပါတယ်အဲ့ဒီလိုရတနာမျိုးအဖို့တန်မျိုးကိုလူတိုင်းကမသိကြပါဘူး ယူကျိုးနှိမ်ချမှုဆိုတာလူတိုင်းမလုံနိုင်တဲ့လုပ်ရည်မျိုးပါလူဆိုတာရှိသမျှမာနတွေကိုအကုန်သုံးဆွဲတတ်ကြပါတယ်
to the pit, Bama Shire, Durega, Mashivana, so be, Mana Jijara. To see me, Mana, so be, Mantang Piazayara go, Jinet, go you dead at the Boshibare. Choso, Mama, Jampiara go be, Yada, Drinia. Nine Tessine, Pioso Yara go be, go you Jinetarava. Mama, Jampiare, Durega, Lulokare, ma, Pitana Share, Dure Pile, Shintan Jayavare. တချို့ဆိုမောင်မမှုကြောင့်ထောင်ထဲထိရောက်သွားကြတာလဲတွေ့ရဘူးပါတယ်။ဘာမှမရှိလေအဲ့ဒီလူကပိုပြီးမာနကြီးလေပဲ။ဘာလို့လဲဆိုတော့သူတို့မှအဲ့ဒီမာနနဲ့မန်ကလွဲပြီးဘာမှမရှိလို့ပါလို့ကျမရဲ့အဖေကသူတင်ခဲ့ဘူးပါတယ်။ကျမအဖေကကျမတို့မောင်နှမတွေကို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 အမြဲနှိမ်ချပြောဆိုဖို့ကိုပဲသူတင်ခဲ့ပါတယ်။ မောင်မရဲ့သူတွေကသူတို့ကိုလူတွေအထင်သေးအမြင်သေးဆက်ဆံမှာစိုးရိမ်နေအတွက်သူတို့ကရှိတာထက်ပိုပြီးမောင်မပြကြတာပါဒါဟာအားကြစရာအတူယူစရာမဟုတ်ပါဘူးယူကျိုးနှိမ်ချပါလူဖြစ်ခွင့်ရတဲ့ခဏမှာဘာဖြစ်လို့မန်မာနာတွေထောင်လွှားနေမလဲမောင်မရိုင်းပြတဲ့သူတွေကနှိမ်ချတဲ့သူတွေကိုအထင်ကြီးရင်လဲဘာဖြစ်လဲအဲ့ဒီလိုလူမျိုးတွေရဲ့အထင်ကြီးမှုဆိုတာကိုလက်မခံချင်ပါနဲ့ လူသားအချင်းချင်းလေးစားစွာဆက်ဆံတာရင်ကျေးတိမ်မွေပါကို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 ဆုံးမပါလေတကယ်တော့လူတိုင်းမှာမျက်စိနဲ့နားတွေရှိပါတယ်လူတိုင်းဟာနှိမ်ချတဲ့သူနဲ့မောက်မာတဲ့သူကိုကောင်းမွန်စွာခွဲချမ်းနားလေတတ်ကြပါတယ်မောက်မာတဲ့သူကိုမနှစ်သက်ကြဘူးမဖြစ်နိုင်လို့သာပေါင်းသင်းကြရပေမဲ့သူတို့စိတ်ထဲသူတို့ရဲ့မောက်မာမှုနဲ့မမနာထောင်လွှားမှုကိုလက်မခံနိုင်ကြပါဘူး ဒါပေမဲ့အနေစုကတော့အပေါင်းအသင်းမပြတ်လို့ပေါင်းသင်းပေးနေကြပါလေ။မောက်မာတဲ့သူတွေရိုင်းဆိုင်ပြီးအကျဉ်းသားတရားကိမဲ့တဲ့သူတွေကတော့ဘလောက်ပဲစူးစမ်းပါစေခိုင်မာတဲ့အောင်မြင်မှုကိုမရရှိတတ်ပါဘူး။မောက်မာဝင်းကျွမ်းမှုကနေပြုတ်ကြတဲ့အခါမှလည်းအကျနာလေးရှိပါတယ်။ယူကျိုးနှိမ်ချပြီးတော့အကျဉ်းသားတရားရှိတဲ့သူဘယ်သူမှမဆိုဘေးအန္တရာယ်ကင်းစေ။ Under a kinsy in ခိုင်မြဲတဲ့အောင်မြင်မှုကိုလည်းရရှိကြပါတယ်။ယူကျိုးနှိမ်ချတဲ့သူတွေကဘသူ့ကိုမဆိုအကူအညီပေးဖို့ဝင်မလေးတတ်တယ်လို့သူတို့အနေနဲ့လည်းအကူအညီလိုအပ်လာရင်အကူအညီတောင်းဖို့ဝင်မလေးတတ်တဲ့ပွင့်လင်းတဲ့ဆက်ဆံရေးမျိုးရှိကြပါတယ်။လူတွေနဲ့ဆက်ဆံတဲ့အခါမှာလည်းသူတို့ရဲ့ဆက်ဆံရေးကဖော်ရွေမှုရှိတယ်။တသမတ်သေးရှိတယ်အစွန်းမထွက်တတ်ကြပါဘူး။ လူမှုဆက်ဆံရေးမှာရောင်ရဲခြင်းနဲ့နားလည်ခြင်းရှိနေတဲ့အတွက်သူတို့ဟာအေဂျင့်ကြပါတယ်။အေဂျင့်မှုဆိုတာဘသူကမှပေးလို့ရတဲ့အရာယူလို့ရတဲ့အရာမဟုတ်ပါဘူး။ကိုကိုကိုသာအေဂျင့်အောင်နေမှနေလို့ရတာပါ။ဒါကြောင့်ကျမအနေနဲ့ကတော့လူလောကကြီးမှာအကန့်အသတ်နဲ့နေထိုင်ခွင့်ရတဲ့အချိန်လေးမှာဘဝကိုအေဂျင့်ကျော်ရှင်စွာနဲ့ပဲဖြတ်သန်းခြင်းပါတယ်။ ကိုယ်ဘသူလဲဆိုတာကိုယ်လို့ရွေကနေတွေ့မြင်နေကြရတာပါပဲ။ဒါကြောင့်ဘသူရဲ့ဘဝရဲ့ဆိုပြီးမောက်မှာထောင်ထွားနေစရာမလိုအပ်ပါဘူးလို့ပဲနားလေလက်ခံလာမိပါတယ်။မောက်မှာတဲ့သူတွေကယူကျိုးနှိမ်ချတဲ့သူတွေကိုအနိုင်ကျင့်တတ်ပါတယ်။ဒါကလည်းတဘာဝပါ။အဲ့ဒီအနိုင်ကျင့်မှုဆိုတာသူတို့အတွေ့ရလိုက်တာလို့ထင်မှတ်ကြတတ်ပါတယ်။တကယ်တော့သူတို့ပေးလိုက်ရတဲ့ဂုဏ်သိက္ခာဆိုတာကိုသူတ
ကိုကိုကိုတိတ်ခွင့်ရလိုက်သလိုအများကိုပြတ်တာခွင့်ရတဲ့အခွင့်အလမ်းလေးဖြစ်စီပါတယ်ကိုကသာကောင်းမွန်အောင်နေမယ်ကောင်းမွန်စွာပြောဆိုဆက်ဆံမယ်ကောင်းတဲ့လုပ်ရက်တွေကိုပဲလုပ်နေမယ်ဆိုရင်သိကြပါတယ်အနာဂတ်ဟာကောင်းမွန်နေမှာပါပဲအဲ့ဒီအတွက်နည်းနည်းလေးမှစိတ်ငြိမ်လိုက်ပါနဲ့လို့ပြောလိုက်ရစီရှင် Come on,
nya phaya tin cha ye da naw da ba a let cha da ga do ututa ne ku myu lo bae phit cha ba de